ဆိုင်ကဒီနေ့ကိုအိမ်ကနေတနေ့ရရကိုသွားတဲ့အချိန်မှာကားမောင်းတဲ့လူရဲ့နေရာကဖြစ်စဉ်လေးတစ်ခုprocess လေးတစ်ခုကိုပြောပြချင်ပါတယ်အဲ့တော့ကားမောင်းနေဆိုတဲ့အခါမှာကိုပဲမောင်းတဲ့မောင်းတဲ့ဘေးကနေပဲကြီးကြီးကိုသွားလို့တဲ့ခရီးဆုံးကိုရဲ့ စိတ်ကိုသူကကားမောင်းတဲ့နေရာမှာစူးစီးထားနိုင်ရမယ်ပြီးရင်ကိုယ့်ရဲ့ဒီအဲ့လိုစူးစီးထားနိုင်မှသာကိုယ့်ရဲ့ဒီခံစားချက်တွေပါတွေကလုံခဲမနေပဲနဲ့ကားမောင်းတဲ့နေရာစီကိုကဥတီနိုင်မယ်အဲ့လိုပဲကိုယ့်ရဲ့ energy ဒီ energy တွေရောပေါ်ရလောက်တဲ့action တွေရောအားလုံးကတသားတဲ့alignment ဖြစ်တော်မှသာကိုသွားလို့တဲ့ခရီးဆုံးကိုသွားလို့တဲ့ direction ကိုလွယ်လွယ်ကူကူချောချောမွေ့မွေ့ရောက်ရှိမှဖြစ်ပါတယ်အဲ့ဒီ alignment မှာတခုခုက alignment ပြတ်သွားကြည့်ဥမာမျက်စိကတနေ့ရောက်သွားတာမျိုးအဲကိုကားမောင်းတဲ့နေရာမှာစိတ်မရှိတော့ဘဲနဲ့ဖုန်းတွေလာလိုက်တဲ့အခါမှာအဲ့ဖုန်းကစကားပြောတာအဆင်မပြေလို့ရုပ်ရက်ဒေါသထွက်သွားလို့alignment ပြတ်သွားပြီ
လိုချင်တဲ့အရာတွေကိုကိုကဆန္ဒပြုတယ်ပဲပြောပြောအဲ့ဒီ process ဖြစ်စဉ်တစ်ခုလုံးဒီခုနကားမောင်းတဲ့အရာနဲ့အတူတူပါပဲဆိုလိုချင်တာစိတ်တို့ဒီနေရာကိုသွားမယ် direction ကိုသွားမယ်ဆိုရင်ကိုယ့်ရဲ့စိတ်ကိုယ့်ရဲ့ emotion ခံစားချက်ကိုယ့်ရဲ့ energy ကိုယ့်ရဲ့လှုပ်ရှားသမျှ action တွေဒီတသားတဲ့ direction တစ်ခုတည်းကိုဦးတည်နေဖို့ alignment ဖြစ်နေဖို့လိုပါတယ်အဲ့ဒီ alignment တွေရမှာဘယ်အရာကအရေးကြီးဆုံးလဲဆိုရင်ကိုယ့်ရဲ့စိတ်တွေကိုစုစည်းနိုင်ဖို့ဒီအရေးကြီးဆုံးဖြစ်ပါတယ်ဥပမာခုနကားမောင်းတဲ့ဥပမာကိုပြန်ကြည့်ရင်စိတ်တစ်ခုရှုပ်သွားတာနဲ့စိတ်တစ်ခုကဒေါသထွက်စရာဝင်လာတာဒါမှမဟုတ်ဝမ်းနည်းစရာဝင်လာတာစိတ်ကဒီကနေပြီးတော့ကားမောင်းတဲ့နေရာကိုမရောက်ခဲနဲ့မစုစည်းဘဲနဲ့တခြားနေရာတခြားသူစီကိုအတွင်းရောက်သွားတယ်ဆိုတာနဲ့ကျန်တဲ့ကားမောင်းတဲ့အရာတွေကိုယ့်ရဲ့ခံစားချက်တွေမျက်စိတွေလက်တွေရပါကမောက်ကမနဲ့ alignment ပြတ်သွားမှာဖြစ်ပါတယ်အဲ့ဒါမို့လို့စိတ်တို့ဒီကျန်တဲ့အရာတွေကတသားတည်းဖြစ်နေဖို့ဆိုလိုချင်တာကိုယ့်ရဲ့ခံစားချက်တွေ energy ကိုလုံးသမျှအရာတွေတသားတည်းဖြစ်နေဖို့အတွက်ပထမဆုံးအရေးအကြီးဆုံးအရာကတော့စိတ်ကိုစုစုစည်းစည်းနဲ့တနေရာထဲမှာအာယုံထားထားဖို့ပါအရေးကြီးပါတယ်ဘာလို့အလိုပြောရလဲဆိုရင်စိတ်တို့ရဲ့စိတ်ဆိုတာကိုပြန်စဉ်းစားကြည့်အောင်ကိုအခုအိမ်ရထွက်တယ်အိမ်ရထွက်တယ်ဆိုတဲ့အချိန်မှာကိုကထားပါတော့အာတနေရာကို shopping mall တစ်ခုကိုသွားမယ်လို့ထွက်တယ်ထွက်လာပြီမယ်တနေရာရောက်ရင်အဲ shopping mall မသွားတော့ပါဘူးမုံရင်ဝင်စားမယ်ဆိုပြီးတော့ဖြစ်သွားတယ်ဒါမှမဟုတ်တကယ်ချင်းစီကဖုန်းလာလို့ချိန်ထားတဲ့နေရာပြောင်းသွားတယ်အာ taxi စီးမယ်ဆိုတာနေ bus ကစီးမယ်ဖြစ်ရင်ဖြစ်တယ်ဒါမှမဟုတ်ကိုတယောက်ယောက်ကလာခေါ်မယ်ဆိုပြီးတော့လိုက်သွားတာမျိုးကြုံလို့ဆိုရင်လိုက်သွားတာမျိုးဖြစ်ရင်ဖြစ်မယ်အဲ့တော့ဆိုလိုချင်တာစိတ်ကအခုဆိုရင်တမျိုးနောက်ခဏနေတမျိုးကိုရိုင်ရမှာအခုဒီဟာစားမယ်ဆိုပြီးဦးတည်ပြီးသွားပြီမယ်နောက်10မိနစ်လောက်နေရင်နောက်တစ်ခုကိုစားခြင်းစားတတ်တာမျိုးဖြစ်သွားနိုင်တယ်အဲ့ဒီအတွက်ပါလဲဆိုရင်စိတ်ကိုစိတ်ကိုဒီစုစုစည်းစည်းမထားဘဲနဲ့ကိုယ့်ရဲ့စိတ်ရဲ့ဆိုလိုချင်တာစိတ်ရဲ့သဘောကအဲ့တိုင်းပဲရှိတယ် organize လုပ်ဖို့အတွက်ကခက်တယ်ရှေ့စိတ်ကတစ်ခုဖြစ်လိုက်နောက်စိတ်ကတစ်ခုဖြစ်လိုက်အဲ့လိုမျိုးဖြစ်နေတတ်တယ်အဲ့ဒီအခါမှာစိတ်တို့ကကိုယ့်က direction တစ်ခုကိုဦးတည်တဲ့အခါမှာစိတ်ကို organize လုပ်ဖို့စိတ်ကိုစုစည်းနိုင်ဖို့ကိုဘယ်လိုလုပ်ရမလဲဆိုတဲ့မိကုံကမေးစရာရှိလာပါတယ်အဲ့တော့အဲ့ဒီစိတ်ကိုစုစည်းနိုင်ဖို့အတွက်ဒီစိတ်လေးလာထားသမျှကိုစိတ်ရဲ့အတွေ့အကြုံရကိုအကောင်းဆုံးအဖြေကတော့ကိုလုပ်တဲ့ဖြစ်ရပေါ့ကိုလုပ်တဲ့ကိုသွားတဲ့လမ်းစဉ်ပေါ့ကိုသွားတဲ့ process ပေါ်မှာယုံကြည်မှုရှိရဲ့ trust ပါပဲအဲ့တော့ manifest လုပ်တဲ့အခါမှာကိုလိုချင်တာတွေကိုအာရုံပြုတဲ့အခါမှာလေဘလို့အရာတွေပဲဖြစ်လာဖြစ်လာကိုစိတ်ကထားပါတော့ကိုကဒါကိုဦးတည်ထားတယ်ဒါကို direction လုပ်ထားတယ်ဆိုပေမဲ့ဘေးရဲ့ပယောခကြောင့်ပဲဖြစ်ဖြစ်အာအပြင်မှာအခြေအနေတွေကြောင့်ပဲဖြစ်ဖြစ်အာဒါမှမဟုတ်ကိုရဲ့တခုခုကြောင့်ပဲဖြစ်ဖြစ်ကိုကဘလို့အနေထားတွေကြုံတွေ့လာပါစေကိုဒီအရာကိုသွားကိုသွားမယ်ဒါရကိုရမယ်ဆိုတဲ့ယုံကြည်မှုတစ်ခုသာရင်စိတ်ကိုပစင်ကလျားနဲ့ဟိုရောက်ဒီရောက်ဟိုတွေးဒီတွေးမဖြစ်အောင်ကိုက organize လုပ်နိုင်တဲ့တခုတည်းသောသောချက်တခုတည်းသော key ဖြစ်ပါတယ်အဲ့လိုမျိုးဒီ organize လုပ်နိုင်မှာစိတ်ကိုကစုစုစီစီထားနိုင်မှလားခုနလိုမျိုးမဖြစ်နိုင်ပါဘူးမလုပ်နိုင်ပါဘူးဆိုတဲ့ negative thoughts တွေကိုလည်း short ချနိုင်မှာဖြစ်ပါတယ်အဲ့တော့စိတ်တို့ဒီ trust the process ပေါ့နော်ဘလို့နေထားပဲဖြစ်လာဖြစ်လာကိုယ့်ရဲ့ energy ကိုယုံကြည်ရဘလို့နေထားပဲဖြစ်လာဖြစ်လာကိုလုပ်ထားတဲ့ကုသိုလ်တွေကိုယုံကြည်တာဘလို့နေထားပဲဖြစ်လာဖြစ်လာကိုယုံကြည်ရဘာသာတရားဥပမာကောင်းကင်ကဘုရားသခင်လို့ God ဖြစ်ရင်ဖြစ်မယ်ကိုယ်ဆောင်လျှောက်တဲ့လူဖြစ်ရင်ဖြစ်မယ်ဒါမှမဟုတ် universe
reverse ဖြစ်ရင်ဖြစ်မယ်စัจ java လာဖြစ်မယ်ဆိုလိုချင်တာဘလို့အနေထားပဲဖြစ်လာဖြစ်လာဒီဥစ္စာကိုရဖို့ရမယ်ဆိုတဲ့ယုံကြည်မှုဒီအဲ့ဒီ trust ဒီစိတ်တို့ရဲ့စိတ်ကိုအကောင်းဆုံးစုစည်းနိုင်တဲ့ကိုယ်သွားတဲ့ဖြစ်စဉ်မှာ alignment ပြတ်မသွားစေတဲ့ key တစ်ခုပဲဖြစ်ပါတယ်အဲ့တော့ဥပမာတစ်ခုပေးပါမယ်စိတ်ရဲ့အကြောင်းပေါ့เนาะအဲ့တော့ဘလို့ဖြစ်တယ်လဲဆိုရင်ဥပမာဒီစိတ်ကဒီစိတ်ရဲ့ဒီ peak ခုနကတော့ဆိုရင်စိတ်ကိုစကားပြောနေရပေါ့เนาะစိတ်ရဲ့တည်ရဲ့ညမာလေးကြောက်တာဘာလဲဆိုရင်သူကသိမ့်တရားနဲ့ကာတစည်းလိုချင်တယ်သိမ့်တရားနဲ့ကာတစည်းလိုချင်တယ်ဆိုတော့သူ့ရဲ့ပထမစိတ်ကဖြစ်တယ်အဲ့တော့သိမ့်တရားနဲ့ကာတစည်းလိုချင်တဲ့အမရဲ့ဒါပေမဲ့ပေါ့เนาะဘယ်နှမျက်လောက်နေမှရမလဲမသိဘာဖြစ်လို့လဲဆိုတော့ညမမာက10သိမ့်ပဲရှိလို့အဲ့တော့ခုနကတော့သိမ့်တရားလိုချင်တယ်ဆိုတော့စိတ်ကဆန္ဒတစ်ခုအဲ့တော့မှမဖြစ်နိုင်ပါဘူးခုမှ10သိမ့်ပဲရှိသေးရဘယ်နှမျက်တောင်စောင့်ရမလဲဆိုတော့စိတ်ကတစ်ခုအဲ့ဒီဥစ္စာဒီဘာလဲဆိုရင်စိတ်ရဲ့စူးစီးမှုဖြစ်သွားတာပါပဲအဲ့တော့မဖြစ်နိုင်ဘူးဒါကငါအနေထားနဲ့ဒါငါအလှမ်းဝေးတယ်မဖြစ်နိုင်ဘူးနှစ်တွေအကြာကြီးစောင့်ရအောင်မယ်နှစ်တွေအကြာကြီးစုမအောင်မယ်စသဖြင့်မဖြစ်နိုင်ဘူးဆိုတဲ့အရာကိုသွားပြီးတော့ရောက်တယ်ဆိုရင်မဖြစ်နိုင်တဲ့အကြောင်းအရာတွေမဖြစ်နိုင်တဲ့အနေထားတွေမဖြစ်နိုင်တဲ့အခြေအနေတွေကိုပဲပို့ပို့ပြီးတော့စဉ်းစားမိလာပြီးတော့မဖြစ်နိုင်တာကိုယ်ဆန္ဒပြုထားတဲ့ခုနက direction ဥတည်ချက်နဲ့ပို့ပို့ပြီးတော့ဝေဝါးပြီးတော့မဖြစ်နိုင်ဘူးလို့ပဲတွက်တာများပါတယ်အဲ့တော့ဘာလို့မဖြစ်နိုင်ဘူးလို့တွက်လဲဆိုရင်စိတ်တို့ကကိုကဒါကိုဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတာကိုရဲ့အတွေ့အကြုံကိုယ့်ရဲ့ချိလာတဲ့ဉာဏ်ပညာ level နဲ့ပဲဆုံးဖြတ်ကြတာဖြစ်ပါတယ်အဲ့တော့ဆုံးလုံးချင်တာကဘလို့လဲဆိုရင်ကိုယ့်ရဲ့အတွေ့အကြုံတိုင်းပဲကိုကဒါတော့ဖြစ်နိုင်တယ်ဒါတော့မဖြစ်နိုင်ဘူးဆိုပြီးပဲစိတ်တို့ကလူတွေကဟိုဆုံးဖြတ်လေးရှိကြတယ်ပေါ့နော်ဥပမာစိတ်တို့ဒီ set guru ပေါ့နော် set guru ဆိုသူ့ရဲ့ manifestation video တစ်ခုမှာဒီဆရာကြီးကဘာပြောဘူးလဲဆိုရင်သူ့ရဲ့ရှိမှာပေါ့နော်ဒီ manifestation မှာသူပြောညှောက်နေတာပါသူ့ရဲ့ရှိမှာလူတွေကထိုင်နေတယ်ပေါ့ထိုင်နေတဲ့အခါမှာမင်းလမ်းလျှောက်ကြည့်ပါလားလို့ပြောရင်ဟာလျှောက်မှာပေါ့ဆိုပြီးတော့ထားလျှောက်တယ် okay အဲ့ဒါဆိုရင်မင်းကောင်းငင်မောလက်တွေလို့ပြန်ကြည့်ပါလားဆိုရင်မပြန်နိုင်ပါဘူးလို့ပြောတယ်ဘာလို့မပြန်နိုင်ပါဘူးလို့ပြောလဲဆိုရင်သူ့ဘဝတစ်ခုလုံးမှာတစ်ခါမှမပြန်ခဲ့ဘူးအဲ့တော့မလို့ဆိုပြန်နိုင်လားမပြန်နိုင်ဟုတ်တော့မစင်စားပဲနဲ့မပြန်နိုင်ပါဘူးဆိုပြီးတော့ပြောတယ်အဲ့တဘောပါပဲစိတ်တော့ကပါလဲဆိုကိုဘဝမှာရလာတဲ့အတွေ့အကြုံကိုယ့်ရဲ့အတိုင်းအဝိုင်းကိုရှိတဲ့ဉာဏ်နဲ့ပဲကိုကဒါတော့ဖြစ်နိုင်တယ်ဒါကတော့မဖြစ်နိုင်ဘူးဆိုတော့ပဲနောက်ရဲ့စိတ်တွေကလိုက်ပြီးတော့ဖြတ်တာမျိုးတွေဖြစ်တယ်အဲ့ချိန်မှာဖြစ်ချင်တဲ့စိတ်နဲ့ခုနသိမ့်တရားကိုကားကိုရကျင်တဲ့စိတ်အဲ့စိတ်သိမ့်မဲ့ရှိတော့မဖြစ်နိုင်ဘူးဆိုတော့စိတ်ကအချင်းချင်းကိုစိတ်ကဘာဖြစ်လဲဆိုတော့အထဲမှာ conflict တွေဖြစ်ပြီးရောရန်တွေဖြစ်ပြီးရောခုနစူးစီးမယ်ဆိုတဲ့နေရာနဲ့အဝေးဆုံးကိုရောက်ပြီးရောဘာလဲဆိုရင်ဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတော့ကိုယ်အတွေ့အကြုံနဲ့ကိုဉာဏ်နဲ့ကိုစဉ်းစားနေတာနဲ့အဲ့စိတ်တော့ဝေးကွာသွားတတ်ပါတယ်အဲ့တော့ဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတာကတကယ်လို့သာလောကကြီးမှာကိုယ့်ရဲ့အတွေ့အကြုံကိုယ့်ရဲ့ဉာဏ် level လောက်နဲ့စဉ်းစားရင်မဖြစ်နိုင်ဘူးလို့သာတွေးမယ်ဆိုရင်ဟိုးလုံခဲ့တဲ့နှစ်ထောင်ပေါင်းများစွာကလူတွေကသာအဲ့လိုတွေးခဲ့မယ်ဆိုရင်စိတ်တို့ဒီနေ့ကောင်းနေမှာမပြောင်းနေရဲ့လင်းရဲ့မြန်နေအာကာသတွေသွားနေရဲ့ဒုံးရဲ့ဘာမှဘာကျိုးမှမရှိပဲနဲ့ဆက်သွယ်နေတဲ့ internet connection တွေဟိုအရာတွေကအရင်ကတော့တွေးမယ်ဆိုရင်ဖြစ်လည်းမဖြစ်နိုင်ဘူးဘလို့လို့ဖြစ်နိုင်ပါလဲကောင်းငင်ပေါ်မှာဘိန်းလည်းမပါပဲねဘလို့လို့လေထဲမှာပြန်ပါလဲအာကာသတွေဘလို့လွတ်ပါလဲ internet ဆိုတာဘလို့လဲဆိုတာမျိုးမေးစရာပဲရှိပါတယ်အဲ့တော့ဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတာလူတွေကခုနလိုပဲကိုယ့်ရဲ့အတွေ့အကြုံကိုယ့်ရဲ့ဉာဏ်နဲ့ပဲစဉ်းစားနေရမျိုးဖြစ်ပါတယ်အဲ့တော့ကိုကကိုယ့်ရဲ့အတွေ့အကြုံနေနဲ့ဖြစ်နိုင်တာမဖြစ်နိုင်တာစဉ်းစားမနေပဲねဒီဖြစ်ရတစ်ခုလုံးဒီအစအဆုံးဖြစ်စဉ်တစ်ခုလုံးကိုကိုယ့်ရဲ့ energy ကိုယ့်ရဲ့ကုသိုလ်ကိုယ့်ရဲ့စောင့်ရှောက်တဲ့လူကိုယ့်ရဲ့ universe တွေကိုဘလို့နေထားပဲဖြစ်စေစေယုံကြည်နေတဲ့trust the process ဆိုတဲ့ယုံကြည်မှုကသာလျင်ကိုသွားမဲ့ direction ကိုဥတည်သွားနိုင်မဲ့စိတ်တွေကိုစူးစီးပေးနိုင်မဲ့အဲ့လိုစိတ်တွေကိုစူးစီးပေးမှသာနောက်ကထပ်ဆင့်လိုက်လာမဲ့ကိုယ့်ရဲ့ဒီဖြစ်စဉ်တစ်လျှောက်လုံးမှာသွားနေတဲ့ emotion တွေကို negative emotion တွေမဖြစ်အောင် energy ဆိုလဲကိုယ်မကောင်းတဲ့ energy တွေကစွဲမချအောင်ကိုယ့်ရဲ့ action တွေဆိုရင်လဲတသားတည်းဖြစ်နေအောင်ဆိုလိုချင်တာဒီကိုယ့်ရဲ့စိတ်ကိုကိုယ့်ရဲ့ energy ရောကိုယ့်ရဲ့ action ရောက one direction တသားတည်းဖြစ်နေပြီးတော့ကိုလိုချင်တဲ့ဥတည်ချက်ကို alignment မအောင်ဖဲနဲ့တိတိတသားကိုအမြန်ဆုံးရောက်ရှိသွားနိုင်မှာဖြစ်ပါတယ်ကျေးဇူးများကြီးတင်ပါတယ်စိန်ကတော့ life coach and trainer Dr. Seinn ဖြစ်ပါတယ်